ဇဗီဟီဖြစ်စသောအရာဂါလိလဲပြည်ကာနာမြို့သို့တဖန်ကြွတော်မူ၏. ပေရနောင်မြို့၌အမတ်တယောက်၏သားသည်အနာရောဂါဆွဲလျက်ရှိ၏. ယေရှုသည်ယူဒပြည်မှဂါလိလဲပြည်သို့ရောက်တော်မူသည်ကိုထိုမှသိကြားလျက်အထံတော်သို့သွား၍တေဂါနီဖြစ်သောမိသားစုသို့ကြွ၍အနာရောဂါကိုငြိမ်းစီတော်မူမည်အကြောင်းတောင်းပါလေ၏. သင်တို့သည်နမိတ်လက္ခဏာနှင့်အံ့ဖွယ်သောအမှုတို့ကိုမမြင်ရလျက်ယုံကြည်မရှိကြ။တခဲအကျွန်ုပ်သာမသိခင်ကြောက်တော့မူပါ။သွားလို့သင်ဤသားသည်အသက်ချမ်းသာရပြီ။ထိုအမတ်သည်ယေရှုမိန့်တော်မူသောစကားကိုယုံ၍သွားလေ၏လာ၌သွားစဉ်တွင်မိမိငယ်သားတို့သည်ခရီးဥတို့လာ၍ကိုရိသသည်အသက်ချမ်းသာရပါပြီအဘယ်အချိန်နဲ့တက်တာခြင်းသို့ရောက်သည်ဟုမေးလေမနေ့ခုနှစ်နာရီအချိန်၌ဖြားနာပြောက်ပါသည်ထိုအချိန်ကယေရှုမိန့်တော်မူသောအချိန်ဖြစ်သည်ကိုအပသည်၍သင်သားသည်အသက်ချမ်းသာရပြီ ထို့ကြောင့်သူနှင့်မိမိအိမ်သူအိမ်သားအပေါင်းတို့သည်ယုံကြည်ခြင်းသို့ရောက်ကြ၏ ဤနည်းလက္ခဏာတော်ကယေရှုသည်ယူဒပြည်မှဂါလိလဲပြည်သို့ကြွသည်နောက်ပြတော်မူသောဒုတိယနမိတ်လက္ခဏာဖြစ်သည်